ကျွန်တော်ရဲ့ဓာတ်ပြပြီးတော့တည်ဆူတဲ့အစီအစဉ်လေးတစ်ပုဒ်ရှိပါတယ်။ဒီချင်းလေးကတော့ချယ်ရီပါလီတည်ပြီးမယ်ပေါ့။ချယ်ရီပါလီရဲ့တည်ပြီးမယ်ဆိုတဲ့အတက်ကိုပါရမီဖြည့်ပေးမယ်။ကျွန်တော်ညီမလေးကတော့စုစမ်းတာထုံးဖြစ်ပါတယ်။အားလုံးချယ်တင်ပါတယ်။Was it?